အားလုံးပဲမင်္ဂလာပါခင်ဗျာ QB knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရှိဗီဒီယိုမှာအနော်ရထာမင်းနဲ့ဝေတာလီပြည်ကဘာသာခြားမင်းသမီးတူဖြစ်တဲ့ပြင်စကလျာဏီတို့အကြောင်းပါခဲ့ပုံနဲ့ဒါတော့ကြံစစ်သားဖွားမြင်မဲ့အကြောင်းကိုအခန်းတက်အနေနဲ့တင်ဆက်ပေးခဲ့ပြီးဒီနေ့မှာတော့အနော်ရထာမင်းဟာထီးနန်းကိုဆုံးရှုံးရမှာစိုးရင်ပြီးကိုဝန်ဆောင်မိခင်ကလေးလူငယ်လူရွယ်ပေါင်း 18,000 ကျော်ကိုတက်စီခဲ့တဲ့အကြောင်းရင်းနဲ့အနော်ရထာနဲ့ကြံစစ်သားတို့တားဖဆုံတွေ့ခြင်းတို့ကိုအခန်းနဲ့အနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒါဆိုစားလိုက်အောင်ဗျအမတ်ရာဇသမန်အကောက်ကြံလိမ့်လေရှောက်ထားချက်နာကိုအနော်ရထာမင်းကြီးဟာယုံကြည်တော်မူပြီးပြင်စကလျာဏီမင်းသမီးလေးကိုချင်းတွင်းမြစ်ကမ်းရှိပရိမရွာကိုပို့စေခဲ့ပါတယ်ပရိမရက်ကိုရောက်တဲ့အခါမှာတော့အနော်ရထာမင်းနဲ့ရတဲ့ပရိသေကွန်ဟာရင့်မာတဲ့အချိန်မှာမဟာပထဝီမြင်းကလင်ကပြင်းထန်စွာလှုပ်နေခဲ့တယ်လို့ဆိုပါတယ်ပောက်ခရာမပြီမှာမြင်းကလင်ပြင်းထန်စွာလှုပ်တဲ့အခါအနော်ရထာမင်းကထိတ်လန့်တော်မူပြီးဟူရာဖြူဟူရာညိုတို့ကိုခေါ်တော်မူပြီးမင်းမြန်းတော်မူခဲ့ပါတယ်။မင်းပြူမြည်သူမြောက်ရက်မှာပရိသတ်တွေတဲနေသည်လို့ရှောက်တင်ကြတဲ့အခါအနော်ရထာမင်းကြီးဟာထီးနန်းဆွန့်လို့ရမယ့်အရေးကိုတွေးပြီးတော့စိုးရိမ်တုံ့တော်မူနေခဲ့ပါတယ်။အဲ့ဒီတတိသားကတော့အနော်ရထာမင်းနဲ့ပြင်စကလျာဏီတို့ရဲ့ယဉ်သွေးဖြစ်တဲ့ကျွန်တော်တို့အားလုံးသိကြတဲ့တစ်ချိန်မှာကြံစစ်သားရည်လို့ဖြစ်လာမဲ့သူပဲဖြစ်ပါတယ်။ကြံစစ်သားဟာငယ်စဉ်ကတည်းကစင်ရဲနွန်ပါစွာနေထိုင်ခဲ့ရတဲ့အတွက်ကြောင့်စင်ရဲသာလူတန်းစားများနဲ့တင့်တင့်စွာနေထိုင်နေတာဖြစ်ပါတယ်။ကြံစစ်သားဟာဖုံးတကုန်းနဲ့ပြီးပြည့်စုံသူဖြစ်တယ်လို့ဆိုပါတယ်။ကြံစစ်သားပရိသေတွေနေတဲ့အခါပကံတော်ဝိုက်မှာမြင်းကလင်ကြီးစွာလှုပ်ပါတော့တယ်။ဟူရာဖြူဟူရာညိုတို့ကလည်းတွက်ချက်ပြီးတဲ့အခါမှာအရှင်မင်းကြီးနောက်လိုက်မင်းပြူမြည်သူညောက်ရက်လိုက်ပရိသေတွေနေလိပြီလို့ရှောက်တင်ကြပါတယ်။အဲ့ဒီအခါမှာအနော်ရထာမင်းဟာစိုးချိန်ထိတ်လန့်သွားခဲ့ပြီးညောက်ရက်မှာရှိတဲ့တတိရှိမိန်းမတို့ကိုစစ်ကြောမင်းများစီပြီးရှာဖွေတပ်ပစ်ဖို့အတွက်အမိန့်ပေးခဲ့ပါတယ်။အဲ့ဒီလိုနဲ့ကိုဝန်ဆောင်တဲ့9000တို့ဟာတေပွဲဝင်ကုန်ကြရပါတော့တယ်။လက်အနှဲငယ်ကြာပြီးတဲ့အခါမှာတော့ဟူရာဖြူဟူရာညိုတို့ကနက်ခတ်ဇန်းလက်တို့ကိုကြည့်တဲ့အခါမှာအရှင်မင်းကြီးမင်းလောင်ကမတေပြန်သေးအမိဝမ်းမပြန်ဖွားမြင်လေပြီလို့ရှောက်တင်ကြပါတယ်။အဲ့ဒါကြောင့်အနော်ရထာမင်းကြီးဟာမင်းလူလင်တို့ကိုတငယ်နှုတ်ဆို့ရွယ်ပကက်တွင်းရှိကလေးတို့အားစစ်ဆေး၍တတ်စေလို့အမိန့်ပေးခဲ့ပြန်ပါတယ်။ပကက်အတွင်းကတငယ်နုဆုတ်ရွယ်တို့ဟာမင်းလူလင်တို့လက်ချက်နဲ့6000ကျော်တိခဲရပြန်ပါတယ်။ကာလအတန်ကြာတဲ့ခါမှာတော့အနော်ရထာမင်းကြီးဟာညီလာခံတပင်မှာဟူရာဖြူဟူရာညိုတို့ကိုမင်းလောင်အကြီးမေးပြန်ပါတော့တယ်။အရှင်မင်းကြီးဤမင်းလောင်ကတေဘေးမှလွတ်လျက်ယခုနွားချောင်းသားတငယ်အရွယ်ရှိလိမ့်ပြီလို့ရှောက်ထားခဲ့ကြရာအနော်ရထာမင်းဟာအင်မတန်တုံ့လို့သွားခဲ့ပြီးနွားချောင်းသားအရွယ်တို့ကိုရှာဖွေတတ်စီခဲ့တဲ့အတွက်ကလေးပေါင်း9000ကျော်တိဆုံးကြပြန်ပါတယ်။အနော်ရထာမင်းကြီးဟာမိမိထီးနန်းစည်းစိမ်ကိုစိုးရိမ်ပြီးမစွန့်လွတ်နိုင်တဲ့အတွက်ကိုဝန်ဆောင်တဲ့9000၊နှုတ်ဆို့အရွယ်ကလေး6000၊နွားချောင်းသားအရွယ်လူငယ်9000ကျော်စုစုပေါင်း18000ကျော်အသက်တည်ဆုံးခဲ့ကြရရှာပါတယ်။အဲ့ဒီလိုအသက်ပေါင်းတောင်းချီတည်ဆုံးခဲ့ကြပြီမဲ့အမိအုပ်ထင်းသူတို့တူဝက်ကောင်းခဲ့ကြတဲ့အတွက်ကြံစစ်သားဟာတေဘေးကနေလွတ်မြောက်ခဲ့ရပါတယ်။အချို့စာအုပ်များမှာတော့ကြံစစ်သားဟာဘုံတကူအာနာဖြင့်သာသနာတော်မြတ်ကိုချင်းမြင့်မဲ့မင်းလောင်မင်းလျာဖြစ်တဲ့အတွက်နတ်နဂါတို့စောင့်ရှောက်ကြကုန်၏လို့ဆိုထားပါတယ်။ရာဇဝင်ကျမ်းများမှာဤသို့အနော်ရထာမင်းကြီးတပ်ရာတွင်မပါရှိဘဲကြံရစ်တီကိုအကြောင်းပြု၍ကြံရစ်သားလို့ခေါ်တင်ကြောင်းရေးသားထားပါတယ်။အချို့ရာဇဝင်ကျမ်းများမှာတော့ဤတငယ်ကကြံအင်လက္ခဏာနှင့်ပြီးပြည့်စုံသည်ကိုအကြောင်းပြု၍စစ်မှန်တော့ကြံအင်ကရှိသူဖြစ်သောကြောင့်ကြံစစ်သားလို့ခေါ်တင်တာဖြစ်ကြောင်းပြဆိုထားပြန်ပါတယ်။ဇကိုင်းတိုင်းမြိုင်မြို့နယ်အတွင်းရှိပရိမအရက်မှာဖွားမြင်တဲ့အတွက်ပရိစစ်သားလို့လည်းခေါ်တင်ကြောင်းရေးသားထားကြပါတယ်။ကြံစစ်သားရဲ့မဲတော်ပြင်စကလျာဏီဟာဝေတာလီပြည်ရှိဝေတာလီမင်းမအနော်ရထာကိုစစ်သားလိုက်တဲ့မင်းသမီးဖြစ်တဲ့အတွက်ဘာသာခြားမင်းသမီးသူဖြစ်ပါတယ်။မင်းသမီးဟာကြံစစ်သားအရွယ်ရောက်လာတဲ့အခါမှာမင်းဆရာတော်တပါးထံမှာအံ့နံပြီးတော့မင်းဘေးဒဏ်မှလွတ်စေရန်အတွက်ယဟန်ဝတ်ပေးလိုက်ပါတော့တယ်။အနော်ရထာမင်းကြီးကလည်းဟူရာဖြူဟူရာညိုတို့ကိုမင်းလောင်ကိစ္စထပ်မေးပြန်ပါတော့တယ်။အရှင်မင်းကြီးယခုအခါထိုမင်းလောင်းမှာမတည်မပြောက်သည့်အပြင်ယဟန်ပင်ပြုလက်ရှိနေပြီလို့ရှောက်တင်လိုက်ကြပါတော့တယ်။ဆက်လက်ပြီးအဲ့ဒီယဟန်ကိုတီးရှိဖို့ရအတွက်ယဟန်ပစင်းတို့ကိုနန်းတွင်းကိုဖိတ်ကြားစေခဲ့ပြီးမင်းကြီးကိုယ်တိုင်ကရားနဲ့ရေတိုက်တဲ့အခါမင်းဖြစ်မဲ့သူရဲ့ကတွင်းမှာဆက်ပြောင်ရောင်ရှင်းအလင်းတို့ထွက်လာတာကိုမြင်ရမယ်လို့အကြံပေးလျှောက်ထားခဲ့ကြပါတယ်။ဒီလိုနဲ့အနော်ထာမင်းကြီးဟာဟူရာဖြူဟူရာညို့လို့ရှောက်ကြတဲ့အတိုင်းပကံရမှရှိတဲ့ယဟန်ပစင်းပြို့တို့ကိုနန်းတော်တွင်မှာစွန်ကပ်ပင့်လူခဲ့ပါတော့တယ်။တနေ့မှာကြံစစ်သားလူလင်ယဟန်ဖြူအပါဝင်ယဟန်ပစင်းပြို့တို့
နန်းတော်မှာစွန်းစားဝိညာဉ်အလက်ကြားရောက်လာခဲ့ပါတယ်။စွန်းဖုံးပြီးတဲ့နောက်မှာတော့အနော်ရထာမင်းကလည်းအစဉ်အတိုင်းရေဆက်ကတ်တော်မူပြီးကြံစစ်သားပဇင်းပြိုအလက်ကိုရောက်လာခဲ့ပြီးရွှေကြားကရေကိုငဲ့ကကတ်တော်မူလိုက်ပါတယ်။ကြံစစ်သားပဇင်းပြိုလည်းမင်းကြီးကတ်တဲ့ရေခွက်ကိုနှာခမ်းမှာတေးပြီးမော့လိုက်တဲ့အခါအာကတွင်းကဆက်ပြောင်ဝင်လက်တဲ့လင်းတို့ရှံထွက်နေတာကိုမြက်ဝါထင်ထင်ရှုမြင်လိုက်ရတဲ့အနော်ရထာမင်းဟာအံ့ဩထိတ်လန့်ပြီးလက်ကရွှေကရလွတ်ကြပြီးလန့်ထွက်သွားခဲ့ပါတယ်။ကရားလန့်တာကြောင့်ကရားလန့်စစ်သားဟူ၍လကောင်း၊နောင်တွင်ကြံစစ်သားဟူ၍လကောင်း၊မိတွင်ကြောင့်တမိုင်းဟောင်းတစ်ခုမှရေးမှတ်ထားရှိခဲ့ပါတယ်။အဲဒီနောက်မှာတော့အနော်ရထာမင်းကြီးဟာသူမြင်တွေ့လိုက်ရတဲ့အာဂရင်းကဆက်ရှန်အငင်းကြီးနဲ့ပြောင်းလင်းရွှွန်းလက်နေတဲ့ယဟန်ကိုတွေ့ရကြောင်းဟူရာဖြူဟူရာညိုတို့ကိုပြောပြပြီးဤယဟန်ဖြူသည်ငါဤစီးစိမ်ကိုလူမည်လောလို့မေးမြန်းခဲ့ပါတယ်။ဟူရာဖြူဟူရာညိုတို့ကလည်းနတ်ခတ်သားယာပညာအစွမ်းတို့နဲ့အကဲဖြတ်ပြီးတဲ့အခါမှာအနော်ရထာမင်းကြီးလွန်ပြီးနောက်တစ်ဆက်တော့မင်းဆုံးမှသာပဇင်းပြူဟာနန်းရိုက်စိုးစံအရာခံမိဖြစ်ကြောင်းပြန်လည်ရှောက်ထားခဲ့ပါတယ်။အဲ့ဒီအခါအနော်ရထာမင်းကြီးကအမျက်ပြင်းစွာထွက်သွားခဲ့ပြီးတင်းတို့ယခုမှဒီစကားကိုငါအားရှောက်ကြ၏။ငါနောက်တစ်ဆက်မှလွန်တော့မိသူပင်မင်းပြူပြူငါမမှုခွေးပင်ပြူပြူဝက်ပင်ပြူပြူငါအေးမထား။ယခုတော့ငါစီစိမ်ကိုလူလိုက်မိအထင်ဖြစ်များစွာသောတငယ်တို့ကိုငါတန့်မိလိမ့်မည်တကားလို့တန်ဝေကရစွာညီးသွားခဲ့ရတယ်လို့ဆိုပါတယ်။ဒီတန်ဝေကတရားဟာအနော်ရထာမင်းကြီးကိုအကြီးအကျယ်ထိတ်လန့်တုံလို့သွားစေခဲ့ပါတယ်။နောက်ဗီဒီယိုမှာစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာများကိုအခန်းဆက်အနေနဲ့အခန်း၃မှာဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဗီဒီယိုတိတိတင်လိုက်တည်အောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းပေါ်လေးကိုနှိပ်ပေးသွားပါမယ်ခင်ဗျာ။အားလုံးပဲကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေခင်ဗျာ။